ဒီနေ့ River Moon Camping ဆိုတဲ့နေရာကိုသွားကြည့်မယ်။ပြန်ချင်းကနေ45မိနစ်လောက်ကောင်းကောင်းမဲခေါင် River Moon မှာရှိတယ်။ကဲသွားကြည့်အောင်။အခုလန်ကီမှာသွားနေနေမှာ PTT ဆိုင်မှာစီဝင်တဲ့တယ်။ပြီးတော့CP 5 star ကြက်ကြော်ဆိုင်တွေတွေ့လို့အဲ့နည်းနည်းဝယ်တာနော်။1800တရားအဲ့သူတို့ဝင်နေဆိုရင်ဒါမျိုးလေးတွေဆိုင်ဒီမှာ CP ဆိုင်ကဲတော့စီလက်တဲ့ပြီဆိုတော့ချိန်မှာလူကတက်တက်ရက်နေတယ်မဟုတ်လဲစားပြီးတော့ဆိုတော့ရှိတယ်ဒီတူအရုံနဲ့ရှိအဲ့တော့သူ့အရုံနဲ့သူရှိတဲ့ထဲမှာရက်နေတာဟိုအလုံးလေးတွေကကောင်းသားပဲလေစိတ်ကြော်နာလောက်ဒီမောင်းရတယ်လေစိတ်ကြော်သွားရင်ဘဲချမ်းမှာသူတို့အဲဒီဟိုခုန River Moon Camping ကိုသွားတဲ့လမ်းပေါ့နော်အဲ့လမ်းတွေကို꿰ဝင်လာတာပေါ့နော်ရင်အခုဒီလိုမျိုးပဲသွားနေရတာပေါ့မောင်းပြီးတော့သွားနေရတယ်ဒီဘက်တွေတော့ပထမဦးဆုံးတစ်ချိန်ရောက်ဘူးတာရင်တော့တစ်ခါမှမရောက်ဘူးနေဘက်ကိုခီးသွားနေတယ်လို့လေးပဲ highway လမ်းပေါ်ကနေသွားကားရတော့များတယ်ကြည့်ရတာကိုရီလိုပဲဟိုဘယ်လိုမျိုး camping area တွေဘယ်လိုမျိုးတွေသွားကြတာလဲဒီပါအဲ့တော့တကယ်နေကိုသွားနေတဲ့အတိုင်းရှင်းနာမှာတော့ရောက်တော့သွားနေနေအောင်လမ်းတော့မဆိုးပါဘူးเนาะကောင်းတယ်တော်တော်ကောင်းပါတယ်မစိုးတာမဟုတ်ကောင်းပါတယ်ဟိုမှာပြည့်ပြီးရှိမှာပါရှမ်းပြည်ဘက်ကသွားတယ်တောင်နေလို့ပဲလှတော့လှနေသည်ရှိမှာမတောင်းနေဒီမှာကားရီတော့များတယ်အထဲတောင်ဝင်လို့မရဘူးတဲ့နော်ပြင်မှာပဲရရတယ်နော်မကားပါလာတော့ခဏလေးကားတွေကရုံးပိတ်ရက်ဆိုတော့နည်းနည်းများနေဒီနားမှာပဲရက်ပြီးတော့လမ်းလျှောက်သွားအောင်တော်တယ်လူတွေများတာနော်ဒီပေါ့bienချင်းမျိုးအမှကြာတော့တိတ်မရှိဘူးလေသွားကြလာကြလူတွေဒီဘက်ကိုပဲလာကြတာနေမှာပေါ့River Moonမှာရင်တော့လူများတော့ကြာနိုင်တယ်စားတော့ကလည်းကြာမှာပေါ့လူတွေကများတာဟုတ်ကဲ့ကားလာဆိုင်လာတယ်ဒါမျိုးလေးဝင်လာလို့ရှိလို့ရှိရင်စားတော့ဆိုင်ပေါ့ညဘက်အိတ်လဲရတယ်ဘန်ဂလိုတွေပါလည်းရှိတယ်
မဲခေါင်မြစ်ဒီကမွန်မှာလည်းအိန္ဒိယတော့တို့ရဲ့စိတ်တယ်ပေါ့နော် coffee menu ပေါ့ တော့ချော်လာတယ်operation အောင်မြင်ပါတယ်ဒီမှာကလာပြီနောက်ဆုံးก็ต้อง တဲ့ဘူးပဲလေ နေရတော့ရှယ် ဒီမတရားရိုက်ပြီးသွားကြတယ်ငါဒီတောင်းလေးထား river moon ကနေဝင်ဒီမှာစတော့ဆိုင်နေအဲ့လိုမျိုးရှိတာမြစ်ကမ်းဘေးမှာ sunset ချိန်တို့ sunrise ချိန်တို့ဆိုရင်တော့ကောင်းပါဒီတဲတွေကကြတော့တောင်းတရောတော့မရဘူးတိုတင်ပူပြင်လောက်တာတွေပါဖြစ် first scan first up ပုံစံမျိုးပေါ့နော်
နေကလေးဆိုရင်တော့လူရမ်းများ မဲခေါင်မြစ်တို့နေလေဒီလိုလာလား အေးစစ်စစ်တော့ဖြစ်ပါတယ်လိုပဲပြော VN ကျင်းထဲမှာအမြဲတမ်းနေရတော့နည်းနည်းပြေးမို့ကောင်းတော့ဒီလိုနေရာလေးရောက်ရင်တော့နည်း relax ဖြစ်သွားတာပေါ့နော် မြို့ကနေလည်း45မိနစ်လောက်ပဲကောင်းမွန်ပြီးတော့ရောက်လာတာပေါ့စနေကလေးဆိုတော့ local တွေလည်းအများကြီးရှိတယ်လူတွေလည်းအများကြီးရှိတယ်စားတော့ကတော့မစိုးဘူးဈေးကတော့ပြန်ကျမြို့ပေါ်နဲ့တော့နည်းနည်းဈေးကြီးမှာပေါ့နော်နေရာရတော့ဒီလက်မြစ်ဘေးမှာရှိမယ်စားတော့ဆိုင်တွေရှိမယ်စားတော့တဲ့နေရာတွေရှိမယ်ဒါပဲပေါ့ကျန်တဲ့ activity တွေ spa တွေကတော့ဒီနေရာမှာမရှိဘူးဟိုဘက်ကန်ကတော့ဒါဟိုဘက်မှာတော့ဒါဟိုထိုင်းပေါ့โอเคအားလုံးပဲဒီ weekend ကနေတော့ဒါနှုတ်ဆက်လိုက်ပါတယ် ဒါဟိုကနေရာမရဘူးထင်တယ်ထင်တယ် ဒါအဝင်လဲ အဲ့မှာလေးသွားဘူး River Mall